ငယ်ချင်းတို့အားလုံးပဲမင်္ဂလာပါအနီမတ်အနီမေကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့နဲ့စပ်ပေးမယ့်အနီမေကတော့ခီမိုနိုကြီးဟန်ရဲ့အပီဆိုဒ်3ရပ်ဖြစ်ပါတယ်အပီဆိုဒ်3ရဲ့အစမှာအီနူဂါမီကခါဘယ်နဲကိုလူတယောက်နဲ့တော့တွေ့ခိုင်းခဲ့ပြီးခါဘယ်နဲလည်းအဲ့ဒါကဘာလို့လဲလို့မေးတော့မြေခွေးခီမိုနိုအီနာရီဖြစ်ကြောင်းနဲ့ဂျယ်ရီကိုအုပ်ချုပ်ပြီးသူတို့အလုပ်ကိုကူည
န်တစ်ခုလုံးကိုပြုစားထားကသူခိုင်းတဲ့အတိုင်းလောက်တဲ့ရဲတွေကိုစုချတဲ့အနေနဲ့သူ့ရဲ့အနံ့ကိုပေးရှူတယ်။အဲနောက်မှာကာဘယ်နဲတို့လည်းအီနာရီနဲ့တွေ့ဖို့ထွက်လာခဲ့ပြီးရဲစကန်ကိုရောက်တော့ရှီကီကအီနာရီနဲ့တွေ့ချင်တယ်လို့ပြောပေမဲ့အဲ့ချိုရဲကအီနာရီတို့လှုပ်ရှောက်တဲ့လူတယောက်ကမင်းတို့လိုဆောက်ကလေးတွေနဲ့တွေ့ဖို့ချိန်မရှိဘူးလို့ပြောလိုက်တယ်။အဲ့ချိန်မှာခွန်ကားရောက်လာပြီးဘသူကခါပယ်နဲလဲလို့မေးကအီနာရီကခေါင်းနေကြောင်းပြောတော့ရှီကီလည်းရဲကိုပြောင်ပြခြင်းနဲ့ခါပယ်နဲရဲ့နောက်ကိုလိုက်ဖို့လုပ်တယ်။အဲ့မှာခွန်ကအီနာရီခေါ်တာကခါပယ်နဲတယောက်တည်းလို့ပြောလိုက်ပြီးအခန်းတစ်ခုထဲကိုရောက်တော့ခါပယ်နဲကိုစောင့်ကန်လိုက်တယ်။အခန်းထဲမှာတော့အီနာရီကစောင့်နေပြီးခါပယ်နဲကိုတွေ့တော့သူကရဲဖွဲ့ကောင်းဆောင်အီနာရီလို့ပြောကမိတ်ဆက်လိုက်တယ်။အဲ့နောက်ကာဘယ်နဲရဲ့အကြောင်းတွေကိုအီနူကာမီစီကနေကြားတာကြောင့်ပြောပြပြီးအတက်အကျကိုကြည့်လို့ရမလားလို့မေးတော့ကာဘယ်နဲလည်းသူ့ရဲ့ကြောက်ကိုထုတ်ပြတယ်။ကာဘယ်နဲပြတာကိုအီနာရီကသေချာမမြင်ရဘူးလို့ပြောပြီးကြောက်ကိုယူလိုက်ကဒီကြောက်ကဘာလဲသိလားလို့မေးတော့ကာဘယ်နဲလည်းသူ့ရဲ့သွေးဆောက်လာမှုကိုဖျောက်ပေးတဲ့ကြောက်လိုပြန်ဖြေလိုက်တယ်။အဲ့မှာအီနာရီကသူတို့ခီမိုနိုတွေဟာလူတွေစီကရတဲ့စွမ်းအင်နဲ့အသက်ရှင်နေရတာကြောင့်လူတွေကိုကယ်တင်ဖို့အတွက်အီနူကာမီနဲ့လက်တွဲခဲ့တာဖြစ်ကြောင်းပြောပြကတကယ်လို့သူ့စီမှာသာအသက်ကြောက်ရှိနေရင်ဒီလူတွေကိုကယ်စရာမလိုတော့ဘူးလို့ပြောလိုက်တယ်။ရုတ်တရက်ခုံကကာဘယ်နဲရဲ့ကောင်းကိုဖျက်လိုက်ပြီးအီနာရီကလည်းရဲကိုခေါ်လိုက်ကကာပယ်နဲရဲ့ခန္ဓာကိုယ်ကိုဖျောက်ခိုင်းလိုက်တယ်။ခေါင်းကိုတက်တာတဲ့ထဲ့သိမ်းလိုက်ပြီးခေါင်းကိုတည့်ခိုင်းခဲ့ကအီနာရီကအသက်ချက်ကိုကြည့်ရင်းနဲ့ဒါရီကိုသာအများကြီးလုံနိုင်ခဲ့ရင်ငါတို့ခီမိုနိုတွေလူတွေနဲ့နေစရာမလိုတော့ဘူးလို့ပြောနေခဲ့တယ်။အဲ့နောက်အီနာရီကကာပယ်နဲနဲ့ပါလာတဲ့လူတွေကိုရှင်းပြဖို့ခွန်ကိုအမိန်ပေးခဲ့ပြီးခေါင်းကိုလည်းသူ့စီကိုယူလာဖို့ပြောလိုက်တယ်။တစ်ဖက်မှာတော့အကီရာကဆယ်ဖီတွေဆွဲနေပြီးရှီကီကိုပြနေခဲ့ကရှီကီလည်းမင်းကဓာတ်ပုံရိုက်ဖို့လိုက်လာတာလားလို့မေးနေခဲ့တယ်။အဲ့ချိန်မှာကာပယ်နဲကကြောက်လာပြီးတစ်တက်တလုံးကိုကင်ထားလို့ရှီကီတို့လည်းအဲ့ဒါကဘာလဲလို့မေးနေခဲ့ကကာပယ်နဲကမမအီနာရီစီပို့ရမှာလို့ပြန်ဖြေလိုက်တယ်။အဲ့ဒါကြောင့်ရှီကီလည်းမမဟုတ်လားမင်းကိုမြေခွေးအိုကြီးကဘလူတွေများဖြူစားလိုက်တာလဲလို့ပြောတော့ကာပယ်နဲကဒေါသထွက်သွားပြီးညနာလည်းမြေခွေးပုံစံပြောင်းသွားတယ်။အဲ့ဒါကိုမြင်တဲ့အကီရာတို့လည်းမြေခွေးလိုထောက်အော်တော့ခုံလဲသူ့ရဲ့မျက်နှာကိုကန်ကြည့်ရင်အလိန်ပေါ်သွားမှန်းသိကပုံစံအမှန်ကိုပြန်ပြောင်းလိုက်ပြီးရှီကီတို့ကိုတတ်ဖို့လုပ်တယ်။အဲ့နောက်သူ့ရဲ့မီးတွေနဲ့ပြစ်တော့ရှီကီတို့လည်းထွက်ပြေးခြင်းရှီကီကမဆိုင်တဲ့သူတွေကိုပါထိကုန်လိုက်မယ်လို့ပြောတော့ခုံက GS ကနဲ့ဝင်လာတဲ့သူအကုန်လုံးကအီနာရီရဲ့ဖြူစားမှုကိုခံထားရတာကြောင့်ဘာမှမဖြစ်ဘူးလို့ပြောလိုက်တယ်။အဲဒါကြောင့်ရှီကီလည်းဒီဖွားကြီးကတော်တော်ဆိုးပါလာလို့ပြောတော့ခုံကအီနာရီကိုမစော်ကားနဲ့လို့ပြောလိုက်ပြီးမီးတွေနဲ့ထပ်ပစ်ကရှီကီလည်းပစ္စည်းတွေကိုအမြင်နဲ့ဆွဲပြီးမီးကိုကာလိုက်တယ်။အဲနောက်ရှီကီကခုံစီကနေတက်တာကိုလူယူလိုက်ပြီးဖွင့်ကြည့်တော့ခေါင်းပြက်ခါပဲနဲကိုမြင်ကလန့်သွားခြင်းအခီရာလည်းမိတ်လဲသွားတယ်။တတလူခံလိုက်ရတဲ့ခွန်လဲရှီကီကိုလိုက်ရှာနေပြီးရှီကီကတော့အခီရာနဲ့ကာဘယ်နဲကိုတည်ရင်အပေါ်ကိုတက်ပြေးကအခီရာကိုနိုးတယ်။အဲ့ချိန်မှာကာဘယ်နဲကသူ့ကိုကယ်လို့ကျေးဇူးတင်ကြောင်းပြောတော့ရှီကီကမင်းမဆက်ပိတ်ထားခေါင်းပြက်ကြီးကငါ့ကိုစကားပြောနေတာအသေးရတယ်လို့ပြန်ပြောလိုက်တယ်။ကာဘယ်နဲလည်းအဲ့ဒါဆိုငါ့ကိုခေါင်းချီပစ်ပြီးငါသူ့ကိုအနိုင်ယူမယ်လို့ပြောတော့ရှီကီကမင်းကခေါင်းပဲကျန်တာနော်အခုသွားချရင်ဘလုံးလို့ကန်ခံရလိမ့်မယ်လို့ပြန်ပြောပေးမယ်။ကာဘယ်နဲကအတင်းတောင်းဆိုနေတာကြောင့်ရှီကီလည်းကာဘယ်နဲခေါင်းကိုခေါင်းချီကိုပြစ်လိုက်တယ်။အဲ့မှာကာဘယ်နဲကခွန်ရဲ့ပခုံးကိုကိုက်လိုက်တာကြောင့်ခွန်လည်းသတိမေ့သွားပြီးမီးလောင်နေတဲ့ရဲစကန်လည်းအရင်တိုင်းပြန်ဖြစ်သွားခဲ့ကသူပြူစားခံထားလိုက်ရမှန်းသိသွားတယ်။အဲ့နောက်ကာဘယ်နဲကသူ့ကိုမာထားဖို့ပြောလိုက်ပြီးရှီကီလည်းမားလိုက်တော့ကာဘယ်နဲရဲ့ခန္ဓာကိုယ်ကပြန်ထွက်လာခဲ့ကကိုတုံးလုံးဖြစ်နေတဲ့ကာဘယ်နဲကိုသူ့ရဲ့အနှွေးထဲပေးလိုက်တယ်။အဲ့ကနေပြင်ကိုထွက်လာတော့အီနူကာမီကသူတို့ကိုစောင့်နေတာကိုတွေ့လိုက်ရတယ်။တစ်ဖက်မှာတော့အီနာရီကအသက်ကျက်ကိုကြည့်ရင်းပျော်နေတော့ကျောက်ကအယုတ်ပုံပြောင်းသွားခဲ့ပြီးအဲ့ချိန်မှာအီနူကာမီရဲ့ဖုန်းဝင်လာလို့ဖုန်းကိုကင်လိုက်တော့အီနူကာမီကမြေခွေးမဒီအသက်ကျက်ကကာဘယ်နဲရဲ့ဟာနောက်တစ်ခါတို့ထပ်လို့ရင်ငါနဲ့တွေ့မယ်လို့ပြောတာကြောင့်အီနာရီလည်းဒေါသထွက်သွားပြီးစိတ်ပြေဖို့အတွက်ကော်ဖီဆိုင်ကိုထွက်သွားခဲ့တယ်။အီနူကာမီတို့ကတော့ကာဘယ်နဲရဲ့ကျူစုပွဲအနေနဲ့ဘာစားကြမလဲလို့တိုင်ပင်နေကြပြီးရှီကီကတရုတ်စာအာကီရာကပန်ကိတ်လို့ညင်းနေတာကြောင့်ကာဘယ်နဲလည်းနှစ်ခုလုံးလို့ပြန်ပြောလိုက်တယ်။အဲ့လိုနဲ့စာပြီးပြန်လာတော့ရှီကီနဲ့အာကီရာကအစားများလို့မအီမီလဲဖြစ်နေခဲ့ပြီးအဲ့ဒါကိုကြည့်နေတဲ့အီနူကာမီလည်းမင်းဘာမှမဖြစ်ဘူးလားကာဘယ်နဲလို့မေးတော့သူကအစဉ်ပြေကြောင်းပြန်ပြောလိုက်တယ်။အဲ့ဒါကြောင့်အီနူကာမီလည်းအကူချင်းစရာကြီးလို့ပြောလိုက်ပြီးသူတို့အလုပ်ကိုလူတွေကအွန်လိုင်းနဲ့တခြားလူတွေကနေတဆင့်သိနေကြောင်းပြောပြကသူတို့ရဲ့ဆိုင်းဘုံကလည်းခီမိုနိုနဲ့ခီမိုနိုပြူစားတာခံထားရတဲ့လူတွေကိုဆွဲဆောင်နိုင်ကြောင်းကာဘယ်နဲကိုပြောပြတယ်။အဲ့နောက်ဆိုင်းဘုတ်ကိုလုပေးတဲ့သူကအီနာရီဆိုတာကိုပြောပြတော့ရှီကီကဒီဖွားကြီးကပါလာပြန်ပြီလားလို့ပြောနေခဲ့ကအဲ့ချိန်မှာသူတို့စီကိုခွန်ကားရောက်လာပြီးဗိုက်စာလွန်းလွန်းလဲကြသွားခဲ့တယ်။အဲ့နောက်မှာတော့ခွန်ကပီဇာကိုအငမ်းမြစားနေရင်ကာဘယ်နဲကိုသတိရသွားကခေါင်းကိုဖြုတ်ဖို့ကြိုးစားတော့အီနူကာမီကတားလိုက်ပြီးဇပွဲပေါ်ကိုချောင်းနဲ့တက်တဲ့ကလေးဆိုးတွေကိုအီနာရီကမကြိုက်ဘူးလို့ပြောလိုက်တယ်။အဲ့ဒါကြောင့်ခွန်လည်းဇပွဲပေါ်ကနေပြန်ဆင်းရင်သူစားပြီးသားအမိုက်တွေကိုပါရှင်းနေခဲ့ကရှီကီလည်းအဲ့ဒါကိုကြည့်ပြီးဒီတယောက်ကစက်မပြေလောက်ဘူးလို့ပြောနေခဲ့တယ်။အဲ့ချိန်မှာသူတို့စီကိုလူတယောက်ကဝင်လာခဲ့ပြီးကာဘယ်နဲလည်းအနံ့ကထူးဆန်းတယ်လို့ပြောတော့ရှီကီကဒါခီမိုနိုဖြူစားခံထားရတဲ့လူတွေရဲ့အနံ့ပဲငါတို့တော့အလုပ်ပေါ်လာပြီလို့ပြောလိုက်တယ်။အဆုံးထိကြိုးပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။